စနေသားသမီးဒီကိုပိုင်လုပ်ငန်းကိစ္စနဲ့ပတ်သက်တဲ့အပိုင်းဖြစ်ပါတယ်စနေသားသမီးဒီကျွန်တော်တို့2022တနှစ်တာလုံးမှာလောက်ကိုင်းကိစ္စနဲ့ပတ်သက်ပြီးတော့အတူချုံအချုံယုံကြည့်ပြီးဟောအောင်မယ်ဆိုရင်အမတန်ကံကောင်းတဲ့နှစ်ပိုင်းခြားဖြစ်ပါတယ်ကိုယ့်ရဲ့လောက်ရည်ကံရည်နဲ့ဘယ်ဆိုင်ပါလိမ့်မယ်ကံအားပြရတော့ကိုယ့်ဘက်မှာရက်တည်နေတဲ့အချိန်ဒီပိုင်းခြားတစ်ခုဖြစ်ပါတယ်ကိုယ့်ရဲ့လောက်ရည်ကံရည်အားကောင်းမှုပေါ်မှာမူတည်ပြီးတော့ကိုယ့်ရဲ့အောင်မြင်မှု personal ကလည်းမြင့်တက်လာနိုင်ပါတယ်ဘလို့ပဲလုပ်ငန်းကိစ္စရည်နဲ့ပတ်သက်ပြီးတော့လှုပ်ဆောင်မဲ့လှုပ်ဆောင်တည်ဖြစ်ဖြစ်မလှုပ်ဆောင်တည်ဖြစ်ဖြစ်ကိုယ့်ဘက်လုပ်ငန်းကိစ္စရည်မှာတော့ title လောက်အောင်မြင်မှုခေါင်းရည်နဲ့ပတ်သက်ပြီးတွေ့ကြုံလာရတတ်ပါတယ်မိဟောင်းဆွေဟောင်းတွေနဲ့ပူပေါင်းပြီးတော့လှုပ်ဆောင်ပါလုပ်ငန်းအဟောင်းတွေကိုကျွန်တော်တို့အထူးဂရုစိုက်ပြီးတော့လှုပ်ဆောင်ပါလုပ်ငန်းအတိတ်ထက်ဆိုင်လုပ်ငန်းဟောင်းတွေပုံမှန်ပြီးတော့အကျိုးပေးတတ်ပါတယ်အဲ့တော့တလပိုင်းနဲ့လေးလပိုင်းကြောင့်မှာတော့လုပ်ငန်းကိစ္စရည်နဲ့ပတ်သက်ပြီးခရီးသွားရတာမျိုးတွေကုန်ပစ္စည်းကိစ္စရည်နဲ့ပတ်သက်ပြီးတော့ကျွန်တော်ခရီးထွက်ရတာမျိုးတွေနဲ့ပတ်သက်ပြီးတော့အားကောင်းနေတတ်တယ်။ရက်ဝေးမှာလှုပ်ဆောင်နေတဲ့လုပ်ငန်းကိစ္စတွေသတင်းစကားအကောင်ကြားသိရတတ်ပါတယ်။ဒီလေးလပိုင်းနဲ့ရှင်းလပိုင်းကြားထဲမှာလုပ်ငန်းကိစ္စတွေနည်းနည်းလေးကျွန်တော်အဆင်မပြေဖြစ်တာမျိုးတွေအခက်အခဲဖြစ်တာမျိုးတွေကုန်ပစ္စည်းတွေကြံ့ကြာမှုတွေလုပ်ငန်းခွင်နဲ့ပတ်သက်ပြီးတော့ကျွန်တော်တို့အားနည်းမှုတွေကြောင့်ကိုယ့်ရဲ့လုပ်ငန်းကိစ္စတွေနည်းနည်းလေးအားနည်းသွားတာမျိုးတွေနဲ့ပတ်သက်ပြီးတွေ့ကြုံလာတတ်တယ်။ရှင်းလပိုင်းနဲ့ဆန္ဒလပိုင်းမှာတော့ကိုယ့်ရဲ့လုပ်ငန်းကပုံမှန်ပြန်လဲလေပတ်မှုအားကောင်းမှုတွေရရှိလာနိုင်ပါတယ်။အဲ့တော့စနေသားသမီးတွေကိုယ့်ပိုင်လုပ်ငန်းကိစ္စတွေပတ်သက်ပြီးလှုပ်ဆောင်မယ်ဆိုရင်လုပ်ငန်းအတိတ်ထက်ဆိုင်လုပ်ငန်းအဟောင်းကိုတည်ချပြီးစပြီးလှုပ်ဆောင်မယ်ဆိုရင်ဒီ2022မှာပုံမှန်ပြီးတော့အားကောင်းနေတတ်တယ်။ကိုယ့်ရဲ့လုပ်ငန်းမိတ်ဆွေအတိတ်တွေနဲ့ပူးပေါင်းလှုပ်ဆောင်နိုင်တဲ့ဆိုင်ကိုယ့်ရဲ့ပုံမှန်လုပ်နေကြမိတ်ဆွေဟောင်းတွေနဲ့ပူးပေါင်းပြီးတော့လှုပ်ဆောင်ပါအထူးမှချင်တာတကူကတော့လုပ်ငန်းကိစ္စရည်နဲ့ပတ်သက်ပြီးတော့ငွေလက်မလုံပါနဲ့ငွေလက်လုံထားတဲ့ငွေကြီးတွေပြန်တောင်းလို့ကတော့နည်းနည်းခက်ပါတယ်အဲ့တော့ငွေကြီးကိစ္စရည်နဲ့ပတ်သက်တဲ့ဘက်မှာတော့စနေသားသမီးတွေကသူများရဲ့ငွေကြီးကိစ္စဂျားတွေမှာဝေပါမိတလိုမျိုးတွေဖြစ်တတ်ပါတယ်ဒါကြောင့်တလပိုင်းနဲ့လေးလပိုင်းမှာအာမခံတဲ့ကိစ္စတွေသူများကိစ္စဝင်ပါတာတွေသူများကိစ္စဝင်ကူညီတာတွေအတက်နိုင်ဆုံးရှော့ချင်ပေးပါသူများကိစ္စကြောင့်ကိုယ့်ရဲ့ကုညီမှုကြောင့်ကိုယ့်ရဲ့အာမခံမှုကြောင့်ကိုယ့်ရဲ့နာမည်ခုံတဲ့နေ့ပြက်စီးတာမျိုးတွေကိုယ့်ကိုသူများအထင်လွဲတာအမြင်လွဲတာမျိုးတွေနဲ့ပတ်သက်ပြီးတွေ့ကြုံလာတတ်တယ်။ငွေကြီးကိစ္စတွေနဲ့ပတ်သက်တဲ့အပိုင်းမှာတော့ကျွန်တော်တို့လေးလပိုင်းနဲ့ရှစ်လပိုင်းမှာကိုယ့်ရဲ့အိုးအိမ်ကိစ္စကိုယ့်ရဲ့အိမ်ကိုယ့်ရဲ့မိသားစုတွေကြောင့်ငွေကုန်ကြေးကျများတတ်တယ်။အဲကျွန်တော်တို့ဒီရှစ်လပိုင်းနဲ့ဆယ်လပိုင်းမှာလုပ်ငန်းကိစ္စတွေမှာယင်းနှိမ့်နှံ့မှုမှားယွင်းတာတွေတွေ့ကြုံလာတတ်တယ်။ဒါကြောင့်မို့ငွေကြီးကိုတေးချစီစစ်ပြီးတော့မှယင်းနှိမ့်နှံ့မှုပြုလုပ်တတ်ပါလား။ကျမရေးကိစ္စရည်နဲ့ပတ်သက်တဲ့ဘိုင်းမှာတော့တလဘိုင်းနဲ့လေးလဘိုင်းမှာတော့ကျွန်တော်တို့လေထိုးတာမျိုးလေအောက်တာမျိုးလေယောဂနဲ့ပတ်သက်ပြီးဒုက္ခပေးတတ်တယ်။ဒီလေးလဘိုင်းနဲ့ရှစ်လဘိုင်းမှာတော့ one shot one ပြတ် one ယောဂနဲ့ပတ်သက်ပြီးတော့အားနေတာမျိုးနဲ့ပတ်သက်ပြီးတွေ့ကြုံလာတတ်တယ်။ဒီရှစ်လဘိုင်းနဲ့ဆယ်လဘိုင်းမှာတော့စနေသားသမီးတွေကကျွန်တော်တို့အကြောချင်းဘိုင်းနဲ့ပတ်သက်ပြီးတော့အားနေတယ်ဥပမာဒူးနာတာမျိုးဒူးကြိုက်တာမျိုးတွေခြေနောက်အောက်ဘိုင်းနဲ့ပတ်သက်ပြီးထိကြိုက်တန်ရအနေချင်းရတာမျိုးနဲ့ပတ်သက်ပြီးတွေ့ကြုံလာတတ်တယ်။ယောဂကြီးကြီးမားမားဖြစ်တာမဟုတ်ပေမဲ့လည်းနည်းနည်းလေးအာဃာနုဒီကျမရေးကိစ္စရည်နဲ့ပတ်သက်ပြီးတော့အားနည်းနေတတ်ပါတယ်တချောင်ချောင်ဖြစ်တာမျိုးကြီးကြီးမားမားဖြစ်တာမျိုးလည်းမဟုတ်ဘူးတို့တော့မကြာခဏဆိုလိုလိုဖြားနာတာမျိုးမကြာခဏဆိုလိုလိုစီတူစီတောက်ဖြစ်တာမျိုးတွေတော့အနေချင်းတွေ့ကြုံလာတတ်ပါတယ်အခြေရေးကိစ္စရည်နဲ့ပတ်သက်တဲ့ဘိုင်းမှာတော့စနေသားသမီးတွေတလပိုင်းနဲ့လေးလပိုင်းကြားထဲမှာကိုချစ်သူနဲ့ကိုနဲ့ခေတ္တခဏခွဲခွာတာမျိုးတွေသူ့ရဲ့လုံငန်းကိစ္စသူ့ရဲ့လူမှုရေးကိစ္စရည်နဲ့ပတ်သက်ပြီးတော့မိမိနဲ့ဟိုပါပေါ့နော်ဟိုအဆက်အသွယ်ပြတ်တောက်သွားတာမျိုးတွေအဲကိုယ့်ရဲ့ချစ်သူရေချမ်းပြေချာဖတ်ပွာသွားပြီးတော့ကိုယ်နဲ့အဲကျွန်တော်တို့အနေဝေးသွားတာမျိုးတွေပတ်သက်ပြီးတော့တွေ့ကြုံလာတတ်တယ်။နောက်တစ်ခါကျွန်တော်ဒီ၄လပိုင်းနဲ့၈လပိုင်းမှာအိမ်တော်ပြုမဲ့ကိစ္စတွေလူကြီးမိဘနားဖောက်မဲ့ကိစ္စတွေအမှန်အားကောင်းပါတယ်။ဒါကြောင့်မင်္ဂလာဆောင်တဲ့ကိစ္စအဲလူကြီးစိတ်ဆက်ကြောင်းလာမဲ့ကိစ္စတွေပြုလုပ်မယ်ဆိုလို့ရှိရင်ကျွန်တော်၄လပိုင်းနဲ့၈လပိုင်းမှာပြုလုပ်ဖို့အတွက်အကောင်းဆုံးအချိန်ဒီပိုင်းခြားတစ်ခုဖြစ်တယ်။ဒီလေးလပိုင်းနဲ့ရှစ်လပိုင်းကြားထဲမှာပဲကိုယ့်ရဲ့အခြေအကျကိစ္စနဲ့ပတ်သက်ပြီးအဆင်မပြေတာရှိခဲ့တာတော့မှသူ့အတူ title လောက်အဆင်ပြေမှုကောင်းနေတဲ့ပတ်သက်ပြီးတွေ့ကြုံလာမယ်ကျွန်တော်ဒီရှစ်လပိုင်းနဲ့ဆယ်လပိုင်းမှာတော့စနေသားသမီးတွေအပေါင်းအသင်းမိတ်ဆွေကြောင့်ဘေးပယောဂတွေကြောင့်ကိုယ့်အခြေအကျနဲ့ကိုယ်နဲ့ကြားထဲမှာပြဿနာရှုပ်ချင်းတွေဖြစ်ပေါ်လာနိုင်ပါတယ်ဒါလေးကိုတော့ဗီဒီယိုဆိုင်ပေါ်တွင်လိုအပ်ပါလိမ့်မယ်အိမ်တော်ကြီးကိစ္စနဲ့ပတ်သက်တဲ့ဘိုင်းမှာတော့ကျွန်တော်စနေသားသမီးကြီးတလပိုင်းနဲ့လေးလပိုင်းအတွင်းမှာတော့ကိုယ့်ရဲ့မိဘဆရာသမားတွေနေထိုင်မကောင်းဖြစ်တာမျိုးနဲ့ပတ်သက်ပြီးတွေ့ကြုံလာမယ်စာချုပ်စာတမ်းကိစ္စစာရွက်စာတမ်းကိစ္စနဲ့ပတ်သက်ပြီးတော့လွဲမှားဆုံးဖြတ်မှုတာတွေအဲလွဲမှားပြီးတော့ဆုံးဖြတ်မိတာမျိုးနဲ့ပတ်သက်ပြီးတွေ့ကြုံလာရနိုင်တယ်အဲကျွန်တော်တို့ဒီလေးလပိုင်းနဲ့ရှစ်လပိုင်းကြားထဲမှာတော့စိတ်ပစ္စည်းမှုများနေတတ်တယ်ကိုယ့်ရဲ့အိမ်တွင်းရေးပြဿနာအိမ်တွင်းရေးအခက်အခဲအိမ်တွင်းရေးတချို့တော့ပြဿနာတွေကြောက်ပါတော့စိတ်ပင်ပန်းတာမျိုးတွေစိတ်တက်ကြတာမျိုးတွေစိတ်ပင်ပန်းတာမျိုးတွေနဲ့ပတ်သက်ပြီးတော့လေးလပိုင်းနဲ့ရှစ်လပိုင်းမှာကြုံတွေ့လာတတ်တယ်။ဒီရှစ်လပိုင်းနဲ့ဆယ်လပိုင်းကြားထဲမှာတော့ကျွန်တော်တို့ဒီစနေသားသမီးတွေရဲ့အိမ်တော်ကြီးကိစ္စတွေမှာတ
တသမီးတွေကြောင့်စိတ်အနှောက်အယှက်ကြုံတွေ့လာတာမျိုးတွေတသမီးတွေပြောမြဆိုမြတသမီးတွေကြောင့်ပြဿနာဖြစ်ရှင်းရတာမျိုးတွေတသမီးတွေကြောင့်စိတ်ပူပန်ရတာမျိုးတွေနဲ့ပတ်သက်ပြီးတွေ့ကြုံလာမဲ့အခြေအနေပိုင်းခြားတစ်ခုဖြစ်ပါတယ်တသမီးရှိနေတဲ့လူတွေတော့ကတော့ဒီ6လပိုင်းနဲ့7လပိုင်းကြားထဲမှာနည်းနည်းတကယ်ယူဆပေးပါစနေတသမီးတွေကျွန်တော်တို့ဝန်ထမ်းကြီးရာကိစ္စတွေနဲ့ပတ်သက်တဲ့ပိုင်းမှာတလပိုင်းကနေ4လပိုင်းအတွင်းမှာလုပ်ငန်းထွက်သွားမျိုးတွေအလုပ်ကပြုတ်သွားတာမျိုးလုပ်ငန်းအလုပ်ထုတ်ပစ်တာမျိုးအဲဒီတွေ့ကြုံလာတတ်တယ်လုပ်ငန်းလုပ်တဲ့အခါမှာအမှားမှားယွင်းယွင်းနေလှုပ်ဆောင်တာမျိုးတွေစိတ်နဲ့လူနဲ့မကတ်တာမျိုးတွေစိတ်ပြာရပြားတာတွေကြောင့်အဲကိုယ့်ရဲ့လုပ်ငန်းခွင့်မှာရှိနေတဲ့ဘေးကလူတွေရဲ့ကိုယ့်ကိုဖိအားပေးခြင်းဘေးကလူတွေရဲ့ပြောဆိုခြင်းတွေခံရတတ်ပါတယ်ဒါကြောင့်မလို့အလုပ်ကိုကျွန်တော်စိတ်နဲ့ကိုယ်နဲ့ကတ်ပြီးတော့အလုပ်ဆောင်မှာကိုယ့်ရဲ့လူမှုရေးကိစ္စနဲ့ကိုယ့်ရဲ့လုပ်ငန်းကိစ္စတွေမရောရှက်ပါနဲ့လုပ်ငန်းကိစ္စကိုလုပ်ငန်းကိစ္စလိုပဲလှုပ်ဆောင်ပါအခက်မသိရင်အလုပ်ပြုတ်သွားနိုင်တယ်အလုပ်ထွက်သွားနိုင်တယ်အလုပ်လက်မဲ့ဖြစ်သွားနိုင်ပါတယ်ဒါတလပိုင်းနဲ့လေးလပိုင်းကြပါအဲ့တော့လေးလပိုင်းနဲ့ရှစ်လပိုင်းကြားတဲ့မှာတော့လုပ်ငန်းကိစ္စတွေပတ်သက်ပြီးတော့အလုပ်လျှောက်မဲ့လူတွေအလုပ်ရှာမဲ့လူတွေအလုပ်ကံခွင့်လန်းနေတဲ့ပတ်သက်ပြီးတော့စူးစမ်းနေတဲ့လူတွေအတွက်ခွင့်လန်းကောင်းတွေရရှိလာနိုင်တဲ့ရေချားမြေချားကိုအလုပ်သွားလုပ်ရတာမျိုးတွေကိုယ့်ရဲ့မွေးရည်မြေကိုစွန့်ပြီးတော့ခြားတဲ့နေရာကိုပြောင်းရွှေ့ရတာမျိုးတွေပတ်သက်ပြီးတွေ့ကြုံလာမဲ့အခြေအနေပိုင်းခြားတစ်ခုဖြစ်ပါတယ်ကျွန်တော်ရှစ်လပိုင်းနဲ့7လပိုင်းကြားထဲမှာဝန်ထမ်းကြီးရာကိစ္စတွေနဲ့ပတ်သက်ပြီးတော့ကိုယ့်ရဲ့နာမည်ကုန်တဲ့ကြော်စောခြင်းတွေနဲ့ပတ်သက်ပြီးတွေ့ကြုံလာမဲ့ခြေနေအပိုင်းခြားတစ်ခုဖြစ်ပါတယ်။ဥပမာဌာနအပြောင်းအရွှေ့နေရာအပြောင်းအရွှေ့လောက်ကဲ့အပြောင်းအရွှေ့တွေအနေဖြင့်တွေ့ကြုံလာမဲ့ခြေနေအပိုင်းခြားတစ်ခုဖြစ်ပါတယ်။ဆက်လိုက်ပြီးတော့ကျွန်တော်စနေသားသမီးတွေတွေ့ကြုံလာမဲ့တစ်နှစ်တာကံကောင်းနေတဲ့အရောင်အားဖြင့်ပြောမယ်ဆိုလို့ရှိရင်ကျွန်တော်အဝါပုတ်ရောင်အားကောင်းနေတဲ့အနီရောင်ဖြော့ဖြော့လေးတွေအားကောင်းနေတဲ့နောက်တော့အပြာရင်ရောင်လေးအားကောင်းနေတဲ့အချိန်ကြီးပိုင်းခြားတစ်ခုဖြစ်ပါတယ်။ခဏအားဖြင့်ပြောမယ်ဆိုနံပါတ်၄ခဏ၊နံပါတ်၅ခဏ၊နံပါတ်၉ခဏအားကောင်းနေတဲ့အချိန်ကြီးပိုင်းခြားတစ်ခုဖြစ်ပါတယ်။ယန္တရားအားဖြင့်လူတန်းကျင်တယ်ဆိုရင်တော့ဖုံးတော်ကြီးတွေကိုစေဝါဒါနာပြုလုပ်ပေးရမှာဖြစ်ပါတယ်။ဖုံးတော်ကြီးတွေဖုံးတော်ကြီးတွေဆိုအသက်ကြီးအသက်ရွယ်ကြီးရင်နေတဲ့ကျွန်တော်တို့ဖုံးကြီးတို့မေဒီလာရှင်တို့ကိုကျွန်တော်စေဝါဒါနာပြုလုပ်ပေးခြင်းအားကိုတက်ကံထောက်ပံ့ကောင်းတွေရရှိစေပါတယ်။ကဲအားလုံးဒီလောက်ကျေနပ်လို့ကျေနပ်လိုက်မယ်လို့ထင်ပါတယ်။